မင်္ဂလာပါရှင်လူငယ်တန်အစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါရယ်ဒီတစ်ပတ်မှာတော့လူငယ်တရားရေးအစီအစဉ်လူငယ်ရဲ့ဘဝဖြတ်သန်းပုံရုပ်သံနဲ့လူငယ်စကားအစီအစဉ်တွေကိုရှုစားကြရမှာပါပထမဆုံးအနေနဲ့လူငယ်တရားရေးအစီအစဉ်ကိုတင်ဆက်ပေးဖို့ရှိပါတယ်ဆရာအောင်မိကစားအွန်လိုင်းကနေသင်တန်းတွေတက်နေတဲ့အမျိုးသမီးငယ်တယောက်ဟာအနာသိမ့်လိုက်တဲ့နောက်တက္ကသိုလ်ပထမနှစ်ဆက်မတက်တော့ပဲ CDM လုပ်ခဲ့ပါတယ်။ဂျန်စီတယောက်ဖြစ်တဲ့သူ့အနေနဲ့ဆရာနာသိမ့်မှုကိုကိုယ်တိုင်ကြုံတွေ့လိုက်ရတဲ့အခါမှာတော့အင်ကနေထွက်ပြီးဒေါ်လာရင်းမှာပါဝင်မှုကြိုးပမ်းခဲ့ပါတယ်။မိဘရဲ့နားချဖြောင်းပြမှုကြောင့်အင်ရဲ့တူရဲသောသမီးလေးဖြစ်တဲ့သူဟာမြို့ပေါ်ကနေပဲရရနီးနဲ့ဒေါ်လာရင်းမှာပါဝင်ခဲ့ပါတယ်။ဆနပြလူငယ်ကင်းထောက်တရင်ပေးထောက်ပို့စတဲ့နီးလန်းမျိုးစုံနဲ့ပါဝင်လှုပ်ရှားခဲ့ရင်အနာသိမ့်မှု၃နှစ်အကြာဖေဖော်ဝါရီလရဲ့နေ့တနေ့မှာတော့အနာသိမ့်စစ်ကောင်စီတပ်ဖွဲ့ဝင်တွေကသူ့ကိုထောက်ပို့မှုနဲ့ဖမ်းဆီးဖို့နေအိမ်မှာလာရောက်ရှာဖွေခဲ့ပါတယ်။စစ်သားတွေရဲတွေလာရောက်ရှာဖွေချိန်အိမ်မှာရှိမနေခဲ့တဲ့သူဟာဒီတစ်ချိန်မှာတော့မိဘတွေကိုနားချပြီးအိမ်ကနေမြို့ပေါ်ကနေနှုတ်ဆက်ထွက်ခွာလာခဲ့ပါတော့တယ်။သူကတော့လက်ရှိပြည်သူ့လွတ်လပ်ရေးအဖွဲ့ပြည်သူ့လွတ်လပ်ရေးတပ်တော်ကရဲဘော်အလင်ကာပဲဖြစ်ပါတယ်။အခုတစ်ပတ်ရဲ့လူငယ်တရားရေးအစီအစဉ်မှာတော့ရဲဘော်အလင်ကာရဲ့အင်ကိုလွမ်းမိတဲ့အကြောင်းဒါယာယီအပိုင်းအစလေးတစ်ခုကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရှုစားကြည့်လိုက်အောင်ပါ။ကျွန်တော်ကတော့မိသားစုနဲ့ပတ်သက်လို့မမရဲ့အဖြစ်ပြက်ကကျွန်တော်ဒီဘက်ကိုလာမယ်လို့ပြောလိုက်တဲ့အချိန်ကျွန်တော်တသက်မှမငိုခဲ့ဘူးတဲ့ဖေဖေကငိုပြီးအဖေတို့မှဒီသမီးလေးတယောက်တည်းရှိတာမို့မတော်ပါနဲ့ဆိုပြီးတားခဲ့တာပဲအိမ်ကတော့ဒီသမီးတယောက်တည်းရှိတာဆိုပြီးတားကြပါမယ်မိဘတွေကိုအနာချနိုင်ရတယ်တက်တော်ရှိရာကိုလာတဲ့လမ်းမှာလဲစစ်စေးရေးဂိတ်တွေဖြတ်ရတဲ့အခါဆိုနင်းနေတော့ရင်ထိတ်မိတာပေါ့လေဒါပေမဲ့လဲအဆင်ပြေပြေနဲ့ပဲတက်တော်ရှိရာစီအရောက်လာနိုင်ရပါတယ်ရောင်းကနေနေပြီဒီဘက်ကိုလာလိမ့်ကျွန်တော်ဒီဘက်ကနေနေမှာလေ။အေးဒီဘက်ကတော့မေ။ဘွားဘွား။ဒီဘက်ကရှင်ရှင်။ဘွားဘွား။အေးဟုတ်တယ်။ဒီတော့နေဘူးသေးရအောင်တော့မရေဟိုအောင်ဖြစ်သေးဘူးတော့မချောက်သွားဘူးတော့နှုံနေ။မိဘအိမ်မှာတော့ငါနဲ့လက်ရှိအခြေအနေဆိုရင်တော့အများကြီးကွာခြားသွားတာပေါ့နော်။မမေတို့ကတော့ငငယ်ကလေးကဘယ်နေရာရောက်ရောက်နေတဲ့စားတဲ့အောင်တင်ပေးခဲ့တာမို့နေထိုင်စားသောက်မှုကမထူးခြားခဲ့ပေမဲ့လေအဝတ်စားပိုင်းဆိုရင်တော့အရန်ကိုတည်တာတော့လေ။ကျွန်တော်ဆိုရင်အရင်ကလုံကြီးပဲဝင့်နေကြမှုအခုကျတော့နေထိုင်ရတဲ့ပုံစံအရာကလုံးဝကိုစန့်ကျင်ဘက်ဖြစ်သွားတယ်။အဝတ်အစားဆိုရင်လည်းမိမှုတိုက်ပြီးခောက်ရိုးရာထင်းထင်းမှဝတ်တတ်တာမျိုးပေါ့။အခုတော့အဲ့လိုမဟုတ်တော့ဘူးလေ။ဘာမှမရှိဘူးလား။လက်နက်ကင်တော်လည်းသမားတယောက်အနေနဲ့မဖြစ်မနေကြော်ဖြတ်ရမယ်အခြေခံစစ်ပညာသင်တန်းကိုလည်းတက်ရောက်ခဲ့ပြီးတော့သင်တန်းကာလမှာပင်မခက်ခဲမှုတွေကြောင့်စိတ်ပြတ်အားရကျင်လာပြီးဆိုရင်အခုသင်တန်းမှာငါတို့ကြုံရတဲ့ပင်မခက်ခဲမှုဆိုတာဒီသူတွေခံစားရတဲ့ဆင်းရဲဒုက္ခတွေနဲ့ရှင်အသေးအမွှားလေးပဲဆိုတဲ့အတွေ့ကိုအမြဲကောင်းနေထည့်ပြီးသင်တန်းကာလကိုကြော်ဖြတ်ခဲ့တယ်အရင်ကထက်ဆိုင်ရင်လည်းစိတ်ဓာတ်ပိုင်းရောရုပ်ပိုင်းဆိုင်ရာရောအများကြီးတန်မာလာတယ်လို့ထင်တယ်ကျွန်တော်တို့ဒီဘက်ဆလာကားစားကတောင်တက်တဲ့အခါနိုင်ဝက်လောက်တက်ပြီးရင်ကိုတော်တော်လေးခြေကုန်လက်ပန်းကျတာပဲအခုတော့ခရီးဆုံးတဲ့အထိသွားရမယ်ဆိုတဲ့စိတ်နဲ့ခြေကုန်လက်ပန်းကျတယ်ဆိုတာမျိုးတော့မရှိတော့ပါပဲဗျာကျွန်တော်တို့မြေပြင်ရဲဘော်တွေမှာကြော်စရာရဲ့ဆိုလိုလဲညံ့ညဆဆမရှိပါဘူးအလုံနာချိန်တွေမှာဝိုင်းပွဲစကားပြောကြရင်းနဲ့ပဲပြောအောင်နေကြရတာပါပဲကျွန်တော်တို့စစ်မီရီရဲ့စကားဝိုင်းမှာဆိုရင်မိသားစုအကြောင်းတွေပါမယ်။ရောက်တရရအကြောင်းတွေလည်းပါတယ်လို့နိုင်ငံရေးအကြောင်းတွေလည်းပါတယ်။တကယ့်ကိုအကြောင်းအရာစုံနေတဲ့စကားဝိုင်းတစ်ခုပဲပေါ့ဗျာ။ကျွန်တော်ဖြစ်ချင်တဲ့ဆန္ဒဆိုရင်တော့အခုလောလောဆယ်မှာကျွန်တော်တို့ရဲ့နိုင်ငံကိုစစ်အာဏာရှင်တွေလက်အောက်ကလွတ်ပြီးလွတ်လပ်အေးချမ်းတဲ့နိုင်ငံတော်ကြီးဖြစ်စေချင်တာပါပဲ။တခြားထွေထွေထူးထူးတော့မရှိဘူးပေါ့ဗျာ။ကျွန်တော်အနေနဲ့မိဘတွေကိုပြောချင်တာကတော့
ဒီလမ်းကိုရှောက်ဖို့ရွေးချယ်ခဲ့တဲ့အတွက်စိတ်မချခြင်းတွေကြားထဲကနေခွင့်ပြုပေးခဲ့တာကိုကျေးဇူးတင်ကြောင်းနဲ့ကျန်းကျန်းမာမာနဲ့ကျွန်တော်ပြန်လာမယ့်အချိန်ကိုစောင့်နေပေးကြဖို့ပဲမှတ်တင်ပါတယ်ဗျာ။ လူငယ်တရားရေးကဏ္ဍမှာလူငယ်တွေရဲ့အမှတ်တရလေးတွေပါဝင်မျှဝေပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်။ကျမတို့ရဲ့ DVVU Voice Facebook Page ကနေတက်ဆက်လာရောက်ဆက်သွင်းနိုင်ပါတယ်။ဆက်လက်ပြီးတော့လူငယ်တွေကလူငယ်တွေရဲ့ဘဝပုံရိပ်ကိုတင်ဆက်ပေးပါဦးမယ်။အကြောင်းမျိုးမျိုးကြောင့်နေဆက်ကိုရောက်လာတဲ့လူငယ်တွေဟာသူတို့ယုံကြည်ရာဝါသနာပါရာတွေကိုတူရာတူရာစုပြီးစူးစမ်းနေကြပါတယ်။တကယ်လို့နာမည်ပေးထားတဲ့ Music Band ကလူငယ်တွေရဲ့တေးသချင်းတွေနဲ့သူတို့ပြောပြမဲ့သူတို့ရဲ့အကြောင်းကိုလည်းဆက်လက်ရှုစားကြည့်လိုက်အောင်ပါ။ ตัวเองก็ลูกเนี่ยบ่าวๆไม่จองเปล่าเลยก็นี่ป่ะโดยเฉพาะกูลงขึ้นน่ะไม่รู้ว่าไอ้หนูมีกูอ่ะด่าตะคู่จอยขึ้นนี่เลยแม้อัศเสร็จเนี่ยก็ยောက်ตัวได้หนูเลยด่าบาจนแล้วยောက်หนูไอ้หนูยောက်ว่ะพี่ไอ้จั่นบาผิดเลยสรุปว่าไอ้กูต้มมวยโหลคันซ่าเลยอ่ะทีอ่ะไอ้อะไรเนี่ยบลูผิดละเลยกูจ่าแล้วด่าไซเฟอร์ผิดละกูเนี่ยทายอ่ะจริง The Gate Music Band Vogue Dominic Lukoi. Yeah. The Chinese people, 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 အဲ့လိုစရင်လည်းပဲကျွန်တော်တို့ဆူပြီးတော့လုပ်ပြပါကြတယ်ပေါ့။ တကယ်ဆိုကျွန်တော်တို့ဒီမှာနေရနေရပေါ့နော်နေရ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 တော့တယောက်တင်နေရသေးပါဘူး။ဒါပေမဲ့အဲ့အဲ့မှာလာပြီးတော့စုံပြစ်ကြတယ်အဲ့တော့ဂိတ်ဂိတ်ပုံစံမျိုးဖြစ်အဲ့ကြောင့်အဲ့တကယ်ဆိုပြီးတော့ဘယ်လိုအိုင်ဒီယာလည်းလိုရတာပေါ့တကယ်ပဲပြေးကြမလားပေါ့နော်ကျွန်တော်ကျွန်တော်နေရနေရတယ်တကယ်ဂိတ်လို့ခေါ် အဲ့တော့တကယ်ဖြစ်တာဒီလိုပါပဲအခက်အခဲတွေတော့အများကြီးပဲပေါ့ဗျာကျွန်တော်တို့ဥမာဒီနေရေးထိုင်ရေးရာစားပေါ့အလုံးကပူပန်နေရတာဟိုစမြမပြီးမှနေရတဲ့အချိန်တွေကတော့ဘယ်သူမှမဟုတ်ဘူးအဲ့လိုပဲအခက်အခဲတွေကရှိပါဘူးအဲဒီလိုအလုပ်ကံရောဒီကဟိုလိုရမယ်ကျွန်တော်ဘယ်လိုစားဖို့တောက်ဖို့ဘယ်လိုရက်တည်ရက်တည်ဖို့အတွက်ပြင်ဆင်နေအောင်အလုပ်မရှိရော ဒီရောက်လာတော့စကားစားကြအောင်စကားစားကြအောင်ဒီလိုရောက်လာဒီအကုန်လုံးတို့ပါဒီဘက်ရောက်လာတဲ့လူတွေပုံစံတို့ပါဘာမှမထူးကြတော့ဒီလိုလမ်းမှုတွေဒီခွင့်လန်းတွေပညာရေးပိုင်းပညာရေးဆိုင်ရာတွေကစတယ်ဗျာမပညာသင်ကြားရေးဆိုင်ရာတွေကစတယ်စားစားရရအောင်အဆုံးကြချိန်နေစုပဲချိန်နေလဲကုန်တယ်ဗျအဲ့လိုမျိုး အများကြီးပြောရအောင်အဆုံးဆုံးလို့ရတယ်ခုဖတ်မဲ့တဲ့ချင်းနောက်လာရဲမှာကျွန်တော်တို့ချိန်ချချောပြန်သေးမှာအဲအဲ့ကောင်ကတော့ဒီစားပြန်ပြီးတော့ arrangement ပါညာပြန်ပြောင်းပြီးတော့ဒီနှစ်ကောင်ဒါလေးဖြစ်ဖြစ်လာတော့ထွက်ဖြစ်လာမှာကျတော့ဒီအရာမဖြစ်ခင်တော့တောင်းပြီးအော်ငါတို့ကိုလူနဲ့ကိုပေါ့ဗန်လေးရောက်အောင်ဖွဲ့မယ်လို့စဉ်းစားတာဒါပေမဲ့လူတွေဖြစ်သွားတော့ဒီဘက်ရောက်လာဒီဘက်ရောက်လာကိုလုံးတက်လာတယ်လို့ဒါပဲရှိတယ်ကျောင်းကတင်နေဟာတွေကသိစိတ်ဝင်စားတာမဟုတ်ဘူးအဲအင်းအဲ့လူကျင်တာပွဲတွေပါကြတော့တိတ်တော့ကြောင်းမရှိပါဘူး
ဒါဒီဘက်ရောက်တော့ဒီမှာဒီကိုလူတွေလည်းတွေ့တယ်အဲစိတ်လူကိုလူတွေတွေ့ကြတော့အချာအချာချာတော့ဖြုတ်တယ်အဲ့လိုဖြုတ်တာအဲ့ခုဆိုဘော်ရိုးလေးတရားဆိုပြေပြောက်နေတာအဲကျွန်တော်ဘော်ရိုးလေးဆိုတော်တော်အမ်ပလန့်တော်တော်ဖြုတ်ရတယ်တကယ်နဲ့အာအဲ့ချိန်ဆိုတော့ဟဲဟဲဒီတော့ဒါမဲ့နောက်နေ့ရောက်တော့အာပြီးသွားပြီပေါ့ထက်ဆောက်ရတာဒါကျွန်တော်ကတော့ဒီတိုင်းဖြစ်နေတာကိုကြည့်ပြီးတော့ပဲစိတ်ပါလာရေးလိုက်တယ်ရေးလိုက်ပြီးတော့လို့နောက်ပြောတော့ throw kick ကို throw ရတယ်ပါတယ်အဲ့လိုပုံစံလေးရှိတယ်ဒီမှာခုလိုဖြစ်နေတာဒါမှယူမှာတော်လိုင်းဖြစ်နေတယ်အကုန်လုံးဒါပေါင်းတယ်ကျွန်တော်လည်းပေါင်းတာဒါပေမဲ့တော်လိုင်းထဲမှာလည်းတို့ဆောက်ယူပြီးရောနေတယ်ကျွန်တော်ပြန် throw ပါတဲ့ချင်းနဲ့ဒါတော့ဒါပါမတော်တည်ရင်ရတော့ရပါဒါပေမဲ့အမှားပဲတော်ဝင်စားရတယ်ကိုပေါ်ရတယ်တိတ်တော့ဥစ္စာမရှိဘူးဆရာနာတိမ်မှု၄နှစ်နီးပါးရှိလာချိန်နိုင်ငံရေးအခင်းအကျင်းအခြေအနေတွေကမြန်မာမှာဒါမကနိုင်ငံတကာမှာပါပြောင်းလဲတွေများစွာဖြစ်ပေါ်နေပါတယ်ဒီတော့အာနာသိန်းစစ်ကောင်စီကတရုတ်အပါအဝင်နိုင်ငံတကာဆက်ဆံရေးမှာနေရာရလာပြီလားလူငယ်ရဲ့အမြင်ကိုလူငယ်စကားအစီအစဉ်ကနေစူးစီးတင်ဆက်ပေးလိုက်ပါတယ်ရှုစားကြည့်လိုက်ရအောင်ပါအလုံးလေးမြင်ကြတဲ့သိကြတဲ့အတိုင်းပါပဲအဲ့တော့တရုတ်နိုင်ငံအနေနဲ့စစ်တပ်ဘက်မှရက်တီမှုဟာကြောင်ကြောင်တင်းတင်းဖြစ်လာတယ်ဒီလိုဖြစ်လာတဲ့နောက်ွယ်မှာတိုင်းသားလက်နက်ကိုင်တွေနဲ့ဒေါ်လာကြီးအင်အားစုတွေအပေါ်မှာဖိအားတွေစိန်ခေါ်မှုတွေလည်းရှိလာပါတယ်တရုတ်ရဲ့အားပေးထောက်ခံမှုနဲ့အတူစစ်တပ်ကလည်းတခြားသောအာဆီယံနိုင်ငံတွေတရုတ်နဲ့မဟာမိတ်ဖြစ်နေတဲ့နိုင်ငံတွေပေါ်မှာဝင်ဆက်လာမှုတွေအနည်းများရှိလာတယ်ဆိုတာကတော့ဒါညင်းမရတဲ့ပကတိအရှိတရားပဲဖြစ်ပါတယ်ဒီစစ်ကောင်စီကဒီအနာသိမ့်ပြီးနောက်ပိုင်းပေါ့ဒီအထူးသဖြင့်နောက်ဆွေတာကပေးဆိုရတယ်ကိုခါရတယ်နိုင်ငံတော်တော်များများဝေဖာပြစ်တရှုတ်ချရတယ်ကိုခါရတယ်ဒါပေမဲ့ဒီကြက်မှာရုရှားနဲ့တရုတ်ကတော့စစ်ကောင်စီနဲ့ဆက်လက်ပြီးတော့ဆက်စားတယ်ဒီရုရှားဆိုလို့ရှိရင်2020နှစ်တော့စစ်ကောင်စီကိုတိုက်ကိုခေါ်တွေ့ရတယ်ရှိခဲ့တယ်လို့ဒီနှစ်ဒီလပိုင်းမှာလည်းဒီတရုတ်ဝချချုပ်ဒီချက်ကိုတိုက်ကစစ်ကောင်စီနဲ့တွေ့ဆိုရတယ်ရှိခဲ့တယ်ပြီးတော့အာရှန်နိုင်ငံတချို့နဲ့လည်းဆက်စားတာတွေရှိရလို့တော့သိရတယ်ဒါပေမဲ့ဒီဟာတွေကိုကြည့်ပြီးတော့စစ်ကောင်စီကနိုင်ငံတကာဆက်ဆံရေးမှာနေရာအရနေပြီးတော့ပြောလို့မရသေးဘူးဗျဘာလို့ဆိုတော့သူနဲ့ဆက်ဆံတဲ့ဒီတေအိုရိုရုရှားတို့ဆိုတာသူတို့အချို့ပဲကြီးတဲ့နိုင်ငံတွေဖြစ်တယ်ပြီးတော့အာနာရှင်နိုင်ငံတော်တော်များများနဲ့လက်တွဲထားတဲ့နိုင်ငံတွေဖြစ်တယ်လို့ဒီအနောက်အစိုးကအကြဖက်အဖြစ်ကြီးညာထားတဲ့ဒီ terrorist အဖွဲ့တွေနဲ့လည်းဆက်ဆံရေးရှိတဲ့နိုင်ငံတွေဖြစ်တဲ့အတွက်သူတို့ဆက်ဆံရေးကိုကြီးပြကျွန်တော်တို့ကစစ်ကောင်စီကဒီနိုင်ငံတကာဆက်ဆံမှာနေရာအရနေပြီးတော့ပြောလို့မရသေးဘူးဗျစစ်ကောင်စီကိုနိုင်ငံတကာအစိုးရကလက်ရှိအချိန်ထိမြန်မာနိုင်ငံရဲ့တရားဝင်အစိုးရအဖြစ်အသိမှတ်ပြုတာမရှိသေးပေမဲ့စကားဆပတ်မှာကောင်းသောအပြောင်းအလဲတွေဖြစ်လာတယ်လို့တော့မြင်မိပါတယ်။အစောပိုင်းနှစ်တွေမှာတရုတ်ပြည်ကစစ်ကောင်စီအာဏာသိမ်းတာကိုမကြိုက်တဲ့အပြင်စကားဆကိုလည်းအသိမှတ်မပြုခဲ့ရတာကနေဒီနှစ်တွေထဲမှာတရုတ်ပြည်ဘက်ကနေပေါ်ပေါ်တင်တင်ကိုအရေးတကြီးဆက်ဆံလာတာကိုတွေ့ရပါတယ်။တရုတ်နိုင်ငံဂျာယေးဝင်ကြီးဝန်ကြီးကမြန်မာပြည်ခီးစဉ်စီစဉ်ခဲ့တာရောစစ်ကောင်စီရဲ့ထောက်လှမ်းအဖွဲ့တွေတရုတ်ပြည်သွားခဲ့တာစစ်ကောင်စီကောင်းဆောင်မင်းအောင်လှိုင်ကိုတိုင်တရုတ်ပြည်ကူမင်းခရီးစဉ်သွားခဲ့တာကိုရောကြည့်မယ်ဆိုရင်ဒီတရုတ်ပြည်ကတစ်တုံညာနှစ်ကွန်ဆစ်စင်ရဲ့နောက်ပိုင်းမှာသူ့အကျိုးစီးပွားထိခိုက်လာတာတွေကြောင့်စစ်ကောင်စီကြာရှုံးဖို့ကိုမလိုလားဒါတွေ့ရပါတယ်ဒါကြောင့်လဲတရုတ်ကအရင်တုန်းကသူတို့စကားဆကိုမထောက်ခံခဲ့ရင်တောင်အခု2024ကနေစပြီးတော့စကားဆကိုထောက်ပံ့မှုအတိမတ်ပြမှုတွေစလုပ်နေပြီလို့တော့ပြောလို့ရပါတယ်။အခုဘက်လူငယ်အတန်အစီအစဉ်ကတော့ဒီလောက်ပါပဲ။လူငယ်ရဲ့အကြောင်းလူငယ်ရဲ့အတန်တွေကိုထင်ဟပြသနေတဲ့ရုပ်တန်အစီအစဉ်တွေကိုလူငယ်အတန်ကနေစဉ်ဆက်မပြတ်ထုတ်လင့်တင်ဆက်ပေးနေပါတယ်။
အပတ်စဉ်လူငယ်တန်အစီအစဉ်သစ်တွေကို DVB TV မှာတောက်ချာနေတိုင်းတင်ဆက်ပေးနေသလိုအခုတင်ဆက်သွားတဲ့အကြောင်းအရာတွေကိုလည်း DVB Youpoint Facebook စာမျက်နှာနဲ့ DVB TV News YouTube Channel တွေမှာလည်းရှုစားနိုင်ပါတယ်။ကျမတော့ဖူးဤအင်းရယ်ပါ။အားလုံးပဲနောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြမယ်နော်။